ကိုချတိတ်ပဲအောင်လေဟောရှာတိတ်ရှိတယ်တရားအိမ်ထဲမှာအဝတ်စားတွေခောက်သိမ်းနေတယ်သူပြန်တော့မလို့တဲ့ဟောဗျာလုံးဖြစ်ပြန်လာလေသူကဖြတ်တော့ပါဘူးဆရာရဲ့မျက်နှာနဲ့သိမကောင်းစကားလည်းတစ်ခုမှမပြောဘူးလေးလေးအိမ်မှာလည်းမပင့်မဲရောက်နေတဲ့အိမ်ကြီးလေးတယောက်ရှိတယ်အခုတော့မနေနဲ့ပြန်တော့မလို့လေအိမ်ကြီးဟုတ်တယ်ကွာခတ်ဆိုးဆိုးကောင်လေးပါနန္ဒာတဲ့မင်းရေးစင်းထားကြည့်လိုက်အောင်နေတော့ကြည့်လိုက်အောင်သူနော်အဲ့ဆက်တယ်အိမ်ပြန်တော့မလို့ဆိုဟာအိမ်ပြန်မှာကိုခွေထားကွာရည်ရွယ်ချက်မရှိပြထင်အဆိုင်လို့တော့မရဘူးနော်မင်းဒုက္ခရောက်လိမ့်မယ်ကျွန်တော်ရည်ရွယ်ချက်ရှိပါတယ်ဟုတ်ပါရည်ရွယ်ချက်တိုင်းလည်းကောင်းတာမဟုတ်ဘူးကွာမင်းတို့ရွယ်ဆိုတာကအမားမှခွဲခြားတတ်သေးတာမဟုတ်တော့စိတ်လိမ့်မှလို့ဒုက္ခရောက်မှာဆိုလို့လေးလေးကပြောနေတာဒါလို့မင်းကိုလေးလေးကိုယ်တိုင်လိုက်ပို့မယ်ဟာမပို့လည်းပို့တယ်ကျွန်တော်ခလေးအောင်တော့ကျွန်တော်ဟေးကောမင်းကြောက်တော့လို့ဘယ်ဖြစ်မလဲကွာလေးပြောနေမလားလေးလိုက်ပို့မယ်လို့ပြောတာခုမသွားနဲ့သွားပါလေကျွန်တော်ဘယ်သူမှထောက်ချက်လို့မရဘူးဘာလို့ဆောရတာလဲဘာလက်ထိုးမလဲလို့အခုတော့မလဲရောပါမတော့ဘူးတော့ပါလေနန္ဒာနေမသွားဘူးလားမသွားဘူးဘယ်လိုဖြစ်တာလဲမောင်ထုံးမင်းဟာမင်းကဒီချာတိတ်နဲ့ဘယ်လိုသိခဲ့ဘယ်လိုပတ်သက်ခဲ့ပြီးတော့ဘာရညို့ရောရှိလို့ဟမ်မင်းတရားလည်းရောင်ကိုင်းပါကွာဖြစ်ခဲ့လိုက်လာခီးအောင်ဆက်ရခုလိုဖြစ်ရဒီလေးစိတ်မကောင်းတော့ထမင်းတကယ်ပါကွာဒီကောင်လေးကွာတလုံးမဲ့ရင်းလိမ့်မယ်လို့ကိုမထင်ဘူးနေမှာစိတ်ညစ်စရာတွေစိတ်ဆင်းရဲစရာတွေကလုံးမယ်မှမစားဘူးအခုတခါလာပြီးစိတ်တောက်ချေတွေ့ရတယ်လို့ဟေးဒါမင်းမလို့လို့ပေါ်ရက်ပြောင်းလို့အေးမင်းကိုလေးလေးထပ်ပြီးသတိပေးလိုက်မင်းဒီအိမ်မှာနေမယ်ဆိုရင်မောင်ထုံးမင်းကိုရမရှာပါနဲ့ကွာနောက်တစ်ခေါက်ဆိုလေးလေးလုံးဝသိခါမှာပေါ့နန္ဒာလေးလေးပြောတာကြားရစိတ်ချတိတ်ရဲ့ဆိုရင်ကြီးနေပါနဲ့လေးလေးအဲ့ဒါလက်ချမ်းနဲ့တော့ချိပါဒီလိုထုံးမလုံးနဲ့လေကလေးရဲ့ဆရာကဘယ်သိကောင်းမှမလဲဆရာကသူ့ဧည့်သည်ကိုရိုင်းရိုင်းဆိုင်ဆိုင်ဆက်ဆံတော့သူစိတ်ဆုံးမှာပေါ့ဒီမကောင်းတဲ့လူဘာလို့ခေါ်လာသေးလဲလေးလေးอ่ะဟင်ဒီတကယ်ကဘာမကောင်းလို့လို့မကောင်းတာမှနည်းနည်းမဟုတ်ဘူးတော်ရဲ့လူတို့လူသက်သမားသိရှုံဖို့ကောင်းတယ်သူသက်သမားဆိုအစိုးရမင်းကဘယ်ကြည့်နေပါမလဲဖမ်းပြီးထောင်ထဲသွင်းတော့မှထောင်ချပေးအောင်လည်းကောင်းတိတ်တာပဲတဲ့ဖို့ကောင်းတာအဲ့ဒါကမမတရားကပြန်ရှုပ်ပေးလိုက်တယ်မမတာလည်းမကောင်းဘူးသိရှုံဖို့ကောင်းတယ်မိုးလေမမတာလည်းမိုးလေမမတာရဆိုတာနန္ဒာလေးရဲ့အမလားနေတော့မအောင်နန္ဒာလေးဒီတငယ်ကိုတတော့တော့ဒေါသကြီးနေရဒီတငယ်ကဘသူ့ကိုတတ်လာလို့တော့နန္ဒာကိုတတ်တာနန္ဒာကိုသူ့တတ်တာသူနန္ဒာနဲ့ကိုပြန်တတ်မှာမင်းကဒီကောင်လေးနဲ့ဘယ်လိုပတ်သက်ခဲ့လို့ဒီလိုပြောစမ်းပါသူတို့၃ယောက်ကမောင်နှမတွေဘယ်၃ယောက်မ
လူရင်ကြားရရင်နန္ဒာ မင်းတတ်တယ်လို့အစွတ်ဆွဲခံရတဲ့သူတွေဟာတိုက်ဆိုင်ကွာဒီကောင်လေးကဘယ်လိုစိုက်မိလိုက်ဒီအိမ်ကိုရောက်လာတာဆိုနန္ဒာသူရဲ့ညီငယ်ဆုံးပေါ့ဟုတ်လား ဒီအငယ်ဆုံးဆိုတော့ သူကမင်းကိုအဲ့လိုလုပ်တော့မင်းသူ့ဒေါသမဖြစ်ဘူးလား ကျွန်တော်ဒေါသကြောင့်မှားခဲ့ပြီးပါနောက်တစ်ခါထပ်မမှားကျင်တော့လေးလေးပြီးတော့အဲ့ဒီအချိန်တော့ကျွန်တော်ရှင်ထဲမှာခြေမရဖြက်မရနဲ့တိတ်မှကြောတဲ့ဒေါသတွေအခုတမုံမှမရှိတော့ကျွန်တော်ရင်ထဲမှာနောင်တတွေရှိတော့ မင်းသူ့အကူဆိုတာကိုညာတခင်ညာတတ်ခဲ့မိလားကွာလေးလေးကိုမှလည်းပြော အဲ့ဒီအချိန်တုန်းကတော့ကျွန်တော်တကယ်တတ်ချင်ခဲ့တကယ်တတ်ဖို့လဲတွားခဲ့တာဒါပေမဲ့ဟေးလေသူ့အကူတရားတာကျွန်တော်ဘယောကားကြောင့်လို့ဆိုတာ ဘာပဲဖြစ်ဖြစ်ကွာဒီကောင်လေးကိုဒီမှာဘယ်နည်းနဲ့မှဆက်ထားလို့မဖြစ်တော့တော့ကြမြို့ထပ်ပြီးရန်ရှာနေဦးမှာသူ့မှစီပြန်ပို့တာပဲအေးတယ်ကွာ သူပြန်မှာမဟုတ်ဘူးလေ ဘာလို့မပြမှာလဲကွာပြန်ကိုပြန်ရမယ် ဘာစာရင်များပြင်ပန်းခံကြီး ကိုဂျိုကောင်လေးကိုလာခေါ်ဖို့ရေးနေတာဟေးအချိုးကိုမပြေပါဘူးကွာ ဘယ်သူစီရေးနေလဲ သူ့မှဒါစီပေါ့ ရေးမနေပါနဲ့လေးလေးဟာသူ့စိတ်ကိုလွတ်ထားပေးလိုက် အာမင်းကလည်းသူ့စိတ်ကိုလွတ်ထားပြီးလို့ကတော့မင်းဒုက္ခရောက်သွားမှာ သူ့ရင်ထဲမှာကျွန်တော်ဘလောက်ပဲနာကြီးမုန်းတီးနေသူတကယ်တတ်ရဲတဲ့အထိတော့မိုက်မယ်ထင်တကယ်လို့သူတတ်ခဲ့ရင်လည်းကျွန်တော်သူ့ကိုအပြစ်မတင်ရပါဘူး မင်းအပြစ်မတင်မလဲဥပဒေကနေမလားမင်းလည်းအကြောင်းမဲ့တက်ဆုံးအောင်မယ်ဟိုကလည်းအဓိပ္ပာယ်မဲ့ထောင်ထဲမှာဘဝဆုံးအောင်မယ်မျိုးကမလို့လားဘူးပေါ့ လေးလေးအစိုးရင်ကြည့်နေလို့နေပါဒီလောက်လည်းဟုတ်တယ်မောင်လေးထားလိုက်ပါ channel သွား မင်းရတာဒီကောင်လေးကိုလဲရဲစဲရဲမလုပ်ဖို့မထင်ဒီကောင်လေးကြည့်ရတာတစွတ်ထူတစ်ဆောက်ကန်းလေးနော်မထင်သလိုလုပ်မဲ့ကောင်ကွာပြောလို့ရတာမဟုတ် နေရဟိုလေး အာ ပြီးတော့ကလေးစိတ်ပဲရှိသေးတာဆိုတော့ဒီပြင်းထန်တဲ့ခံစားချက်တွေကိုထိကျွန်တော်လူတော်ဒေါသကြောင့်မှားခဲ့တယ်
ကျွန်တော်သူ့ကိုကိုချင်းဆောင်လို့ရပါ ဒါပေမဲ့မင်းတတိတော့ထားတော့ထုံးရင်ထိခေါင်လေးကြည့်ရတာမင်းတို့တော်တော်နဲ့အကျေဖို့မရဘူးကွာတနည်းမဟုတ်တနည်းတော့မင်းတို့ဒုက္ခပြီးကိုကြိုးစားအောင်ပါပဲ ဒီဒေါသတွေအညှိုးတွေအာဃာတတွေဆိုရင်ထဲမှာဖြစ်လာပြီးတော်တော်နဲ့ပြောက်ဖို့ကတော့ ဒါပေါ့ကွာဖះဟောနိဗ္ဗာန်တော်ထဲမှာတော့မှဒီရန်ညှိုးတွေကြောင့်ဘဝပေါင်းမြောက်များစွာရန်သူကြီးတွေဖြစ်ခဲ့ကြတဲ့ရန်ဘက်တွေကြောင့်ဟောထားသေးတာပဲ ဟုတ်လား အေးကွာသမင်မရဲ့ကလေးတွေကိုကြားမကစစပြစ်တော့သမင်မကစိတ်နာနာနဲ့ကလေးစားချီရပါလို့ဤလို့ဆူတောင်းတယ်နောက်မှကျတော့ကြားမရဲ့ကလေးတွေကိုသမင်မကတတ်ဒီလူနဲ့တပြန်စီပေါ့ကွာတန်တရားရှေးလာလိုက်ကြတာနောက်ဆုံးဖះလက်ထက်မှာလူနဲ့ဘလူဖြစ်လာလူကလေးတွေကိုဘလူမကစစပြစ်တော့နောက်ဆုံးတို့မြတ်စွာဘုရားချိုးမှာပဲကျွတ်တော့ ကျွန်တော်တို့ဖြစ်ကဒီလိုတက်လေးတေလို့ကျွန်တော်နာကြီးဒေါသဖြစ်ပြီးလေသားချေကိုကြိုးစားကျွန်တော်ပြောကကြောင့်သူရင်တေသွားတယ်အဲ့တော့နာနာလေးကကျွန်တော်ကိုပြန်ပြီးတော့အညှိုးထားလာတယ်နာနာလက်ချက်နဲ့ကျွန်တော်တခုခုဖြစ်သွားရင်ကျွန်တော်တေသွားရင်ကျွန်တော်ပုံမှာတာဝန်ရှိတဲ့ကျွန်တော်ခင်တဲ့မိတ်ဆွေတွေကနာနာလေးကိုပြန်ပြီးကလေးသားခြေကြအောင်ပါအဲ့လိုနာနာလေးတစ်ခုခုဖြစ်ခဲ့ရင်သူ့အမတာယာဖြတ်ပြီးအညှိုးဖွဲ့ဦးအဲ့လိုလည်းအဲ့ဒီအာဃာတတွေအညှိုးတွေငါကြည့်မှုတွေဆုံးမဟုတ်တော့ ဒါပေါ့ကွာဒီလောဘဒေါသမောဟတွေကြောင့်လူတွေကပူလောင်နေကြတာလူတိုင်းကမေတ္တာတရားတွေပြည့်ဝပြီးအေးချမ်းနေနေဆိုဒီကမ္ဘာလောကကြီးမှာအမှန်တရုပ်ဆိုးတဲ့စစ်ပွဲတွေလူသားပွဲတွေပဲရှိကြတော့မယ်ကွာဟင်းအေးအင်းကြီးလေးမအိပ်သေးဘူးကွာ သူ့အိမ်ကိုပဲလွမ်းလို့လားမင်းကိုပဲထပ်ဆော့ဖို့ညံနဲ့ဒီထုံနေတာတော့မသိဘူးဘယ်လိုလဲကဘယ်ရလဲလားညမနာကြလားမကြသေးပါဘူးအိမ်ထဲမှာယူနေရတာပြင်းလာတယ်လူများတော့ချက်ဒီလေးတည်းလို့ပြောတာအေးကောင်းတာပေါ့ကွာသူ့လောင်းချက်ပြီးတော့ညောင်းညာလေးကြီးဒီကောင်းလေးသားလေးရဒါနဲ့မိမှုချတိတ်ကိုဟောရေးဆက်မယ်လို့လို့ကြောင့်ဘာကြီးတဲ့ချတိတ်ကတော့နိုင်ပါကွာအရေးတန်းလည်းသမီးငတ်နေချတိတ်ကလည်းအပြောကောင်းဆိုကောင်းချွေးကောင်းလည်းတော့အမ်းကိုကြာအေးမဟုတ်လေခဏတော့ပြန်ကြတော့ဟုတ်တယ်နော်ဟဲ့ဒီမကြီးဆွဲကောင်းတဲ့ရှုခင်းထားလာလေလိုက်ပြအောင်ပဲကွာဒီပြည့်တဲ့သဘောကတော့ကွာအခုချိန်မှာမင်းရှုခင်းမကြီးစားမျိုးလို့ရေးရှုခင်းမကြီးသားဆိုတာဒီရဲ့စိတ်ကြီးကိုနေနေကြတယ်ဟုတ်တယ်ဟုတ်ပါအားရတဲ့တော်ဘာကြီးကိုဒါရီရဲ့စိတ်ဒါပေမဲ့ခုတော့လည်းကျွန်တော်စိတ်ထဲမှာအဲ့ဒီလေးတွေခံစားမှုရှိတယ်။အဲ့ဒီခံစားချက်ကိုပြီးချက်ဆက်နေတယ်။ကျွန်တော်စိတ်ဒီအားလုံးကိုဆွဲကြတယ်။ဒီတော့ဟာမမေဒါဟိုဂျူကောင်လေးလက်ချက်ပဲဖြစ်ရ။နန္ဒာမင်းကွာနန္ဒာ
warranty ရဲ့ဝတ္ထုလေးလေးရ ဟာ လေးထန်ကုန်နဲ့သိဖက်လို့ကောင်းတာပဲအန်ရှော့နဲ့လက်တံမိသားစုကို Mr. Hitchcliff ကနေပြီးတော့တနည်းနည်းနဲ့လက်သားချေတာသိဖက်လို့ကောင်းတာ ဒီမှာစောစောကမင်းပန်းဦးနဲ့ပြစ်ချလိုက်တယ်ပြောတာ ဘယ်သူပြစ်ချလို့လဲကျွန်တော်လည်းနဲ့တော်တော်ပြင်ပြုတ်ကြတာ ဘာမတော်သားဒီကွာထုံးမဲကောင်းမတိတ်တိတ်ပြုတ်ကြတာမတော်သားတယ် မတော်တဆဆိုဒီလိုပဲဖြစ်တတ်တာပဲကျွန်တော်ကိုတိုက်ပေါ်ပြုတ်ကြပြီးတည်တော့ဟာလေမတော်တဆလို့ပြောခဲ့တာပဲနာနာတို့လည်းဒီလိုပဲမခံရတာပဲ တော်သားပါ ပြစ်စုလို့ရတယ် မင်းဖြစ်ရရင်ရှောက်ပြောမနေငါအိမ်မှာနေဒီငါ့ကိုဘီယူမဆိုင်တာတော့ငါလုံးဝသိမခံသိမခံမင်းဒီတိုက်ဖြစ်ရဆိုင်နေမယ်ဆိုငါ့အိမ်မှာမနေနဲ့ဆင်းသွားသားပဲ ကုန်နဲ့ကိုထား တော်တော်မိုက်ငဲတဲ့ကောင်ကြီးကွာသူမို့လို့ဒီလောက်ပက်ပက်ဆက်ဆက်လှုပ်ဝင်ထုံးမင်းမင်းကဘလို့လဲကွာမတုံတက်သေးနဲ့သူဒီလောက်ရဲဆက်ဆက်လှုပ်တာမင်းရင်လည်းဘလို့မှမသိဘူးဘာမှမခံစားဘူးဟမ် ကျွန်တော်သူ့ရင်ထဲကိုမြင်နေရတာမိမိနဲ့တက်တက်သေးတော့ကျွန်တော်ရင်ထဲမှာလောင်မြိုက်စီပွက်နေတယ်သူ့ရင်ထဲမှာခြေတိုင်းသာကြီးကျွန်တော်ပြီးကျွန်တော်သူ့ပြင်ချင်တယ် မဟုတ်သေးဘူးလေကွာသူလုံးသမျှလေစင်းခံနေလို့ကတော့မင်းရောသူရောဘယ်သူမှပြောရှိမှာမဟုတ်ဆိုးရတဲ့ကျိုးဆက်တွေပဲဖြစ်လာမှာရှိဟုတ်တယ်မလား ကျွန်တော်သူ့ဘာလို့ပြန်လဲဟာသူ့ရင်ထဲမှာရှိနေတဲ့ဒေါသတွေပြိုးတွေအာဃာတတွေပြေသွားတဲ့အချိန်ကျွန်တော်စာနာနားလေပြုတ်ပြီးပြီးတော့အရွယ်နဲ့မလိုက်အောင်ဘောဓာကြီးလို့တာရရင်ရဲ့သောကတွေဟင်းတော့ကျွန်တော်တတ်နိုင်တယ်သိဆက်ချင်နာလေးနဲ့တနေ့တော့နားရတာကျောင်းလုံးကျောင်းလုံးကျောင်းလုံးအော်ကျောင်းလုံးရှိတာ ရှိတယ်ဘာလို့စားလဲ ခုခက်ပါလားကွာဟောဆရာဘာရေးကြည့်လို့လဲကျမမှာရေးကြည့်တဲ့လူကြောင်းဘူးလို့ဟာတစ်ပင်လင်းနဲ့တစ်ကိုင်းနဲ့ရိုက်မိကြတယ်ဆရာဟောဗျာအဲ့ဒါဆရာမဒုနုနုကြီးကဆရာကိုအကြောင်းကြားခိုင်းလိုက်တာပြီးတော့လူနာကသွေးလွန်နေလို့သွေးသွင်းဖို့လည်းဒူးမယ်တဲ့အဲ့ဒါဆိုလူနာသွေးမျိုးစားပြီးဖို့လိုတာဗောဟုတ်ကွာဆရာမဒုနုနုကြီးပြောလိုက်တာတော့ OB သွေးဆိုတာမင်းကလည်းကွာ OB လည်း OB လည်းပြီးအဲ့လိုဖြစ်ပါလိမ့်မယ်လေဟေး နာနာလေးသိနေတယ် ဟေးဒါဆိုနှစ်ယောက်စလုံးလိုက်ခဲ့ကြနော်အုပ်စုတူတဲ့လူကလူပေါ့လူနာဘယ်လောက်ထိသွေးလိုနေမှမသိဘူးခဏလာသွားကြမြန်လားလူနာရဲ့သွေးဥစုကဘီတဲ့ဒီတော့မောင်ထုံးမင်းနဲ့လေးလေးနှစ်ယောက်ပဲတူလို့ရမယ်နာနာကသွေးဥစုမတူတော့တူလို့မရတော့ဘူးပေါ့ကွာကဲသွေးထုတ်ဖို့သွားကြရအောင်လေလေကျွန်တော်ပြန်မယ်
နေတာလားဒီကြံသားမှာပေါ့ကွာဒါကဒုက္ခဆိုင်လာဟုတ် ဟာလူနာနဲ့တယောက်ပြီးတယောက်ဇက်တိုက်လာနေလေးလေးဘယ်လိုပြန်စားမလဲနောက်ထပ်လည်းမွေးလူနာ2ယောက်ရောက်လို့ဆို အေးကွာ လေးလေးကလည်းအလုပ်ကမနာဘဲနဲ့ဇက်တိုက်လုပ်တွေလုပ်နေတော့မပင်ပန်းဘူးလား နန္ဒာရဲ့ပင်ပန်းလို့ကောင်းမှုလို့ဆိုပြီးနားနေလေးလေးတို့အားကိုးပြီးလာတဲ့လူတွေဒုက္ခရောက်မှာဟုတ် ကျွန်တော်ကိုလည်းဒီလိုပါပဲအရေးကြီးလူနာတွေနဲ့တွေ့ရင်ထမင်းမေဟင်းမေနဲ့ဒီလေးနဲ့တိတ်တူတာ ဟုတ်တာဝနန္ဒာရဲ့လေးလေးတို့ဆရာဝန်တွေဆိုတာသမင်းတနမစားရလို့ဘာမှဖြစ်မသွားဘူးအဲ့ဒီအချိန်မှာလူနာတယောက်ရဲ့အသက်ကိုပေလိုက်နိုင်ဒီလူနာဘလောက်ခံကောင်းတော့ဘလောက်တန်ဖို့ရှိတော့ဟုတ်တယ်လူတွေဟာလူတွေရဲ့ကောင်းကျိုးကိုနေနေတဲ့လောကကြီးရဲ့ကောင်းကျိုးကိုလုံနိုင်မှလူဘဝမှာတန်ဖို့ရှိတာတယောက်နဲ့တယောက်မျက်ဆောင်မှန်ကြည့်ပြီးတတ်ဖို့ဖြတ်ဖို့ကြိုးစားနေကြမယ်ဆိုရင်ကိုနေနေတဲ့လောကကြီးကိုအယုတ်ဆိုးအောင်နေထိုင်မှုမကောင်းတဲ့နေရာကြီးဖြစ်သွားအောင်ဖျက်ဆီးပစ်တာနဲ့အတူတူပဲကွာဒါကြောင့်မေတ္တာအကြောင်းကိုမြတ်စွာဘုရားဟောလို့မလဲမဟုတ်လားမေတ္တာတရားကိန်းအောင်နေတဲ့လူတွေရဲ့ယင်ထဲမှာအမြဲတမ်းအေးမြနေတယ်မိကိုရေကားတာနိုင်တယ်လို့ဒေါသတရားကိုလည်းမေတ္တာတရားကသာနိုင်တယ်ဟေးမိကိုမိနဲ့ပြိုင်လို့ရတော့နာလောင်တဲ့လောင်ကျွမ်းတဲ့ကျွမ်းယုံတာရှိလို့ပေါ့ဟုတ်တယ်မလား လေးလေးဆိုလိုတဲ့သဘောကဘသူဘာလုပ်လို့ခေါင်းောက်ခံရမယ်သဘောလား မဟုတ်ပါဘူးခင်ဗျာလေးလေးပြောတာကမေတ္တာတရား ဟိုဒါလည်းကျွန်တော်နားမလဲဘူးကျွန်တော်ကိုမတရားတက်တက်တယ်လို့တော့ကျွန်တော်ခက်လို့နိုင်ဘူးနန္ဒာတာယာစိတ်ကူမာလာမြိုင်ကိုရောင်းလိုက်ပြီးတေရိရိတ်တာတွေတာယာရှိအမြန်ပြန်လာတာယာကဲနန္ဒာဘယ်လိုဆုံးဖြတ်မင်းပြန်သိပြီထင်တယ်နော်မင်းမှလည်းစိတ်ပူနေရောပေါ့ကွာဟိုမှာသူကလည်းတယောက်တည်းဆိုတော့အားငယ်နေပါလေးလေးအနေနဲ့ကလည်းကွာဒီเจ้าနေတည်ရနေမင်းတို့ဒီမှာအကြာကြီးဆက်ထားလို့อ่ะလုံးဝမသိဘူးလေဟုတ်တယ်မလားမင်းပြန်မယ်မလားမင်းမပြန်ရင်လည်းလေးလေးကတော့ဇို့တင်လိုက်ပို့ရမှာလေးလေးမှာတာဝန်ရှိတယ်ကွာ လေးလေးကဖယ်ကိုလိုက်ပုံပါလေ အမေကိုပေါ့မင်းမရှိဘူးပေါ့ မမတာနေရမလားမြန်ရှောင်းလိုက်ပြီပဲမမတာဘယ်မှာနေလဲဆိုလေးလေးသိလို့လား အားလို့စုံစမ်းမှာပေါ့ကွာ ကျွန်တော်မပြောရင်လေးလေးမသိတော့ဘူးလားဒီလောက်လဲနှင်းမနေပါနဲ့လေးလေးဟာပြန်ဆိုလဲကျွန်တော်ပြန်မမယ်စိတ်ပြေလဲပြောက်50တော့နေပြရစေစက်ကုံမှာကြောက်လဲကျွန်တော်ထမင်းလျှော့တာမယ်哦，医生。难道？难道？ရှိပါတယ်ဆရာရဲ့ကျမအဝိတ်ကြော်မဲ့လုပ်နေတုန်းကရေထဲမှာရေတောင်ဝင်ပေးနေသေးတယ်သူ့အရေးဆိုင်ရဲ့မျက်စိအောက်မှာပဲနေပလိစီနော်ဟိုကောင်ထိုးမင်းသားလည်းလုံးဝမသွားစေနဲ့ ဟုတ်ကဲ့စိတ်ချပါဆရာရဲ့ဟာဒီနေ့တော့လက်ပြပါတော့ဒီနေ့လည်းလုံးပြန်စားတင်နေမှာဖြစ်တယ်တော့ဒီလုပ်ပြမှာဆိုလို့ဟုတ်ရဲ့လားဆေးရုံကဆရာမအပြိုချောလေးကြီးရတာမျက်စိလေးရတယ်နာမနေ့တိုင်းမှကျင်နေတာမဟုတ်တာ
လည်းမဟုတ်ပါဘူးဗျာတော့ပြန်တော့ ဟာဆက်ဟိစောလာလာကွာတမင်းမို့လား ဟုတ်တယ်လေးလေးဆိုင်ကိုအခါကျပြန်လိုက်ရလားလေ ဟာတိုးရှိတယ်ကွာမင်းဟန်ခါသေးပါဦးဗာရမြပြန်နေပြီလား ပြန်လေးပါဦးအေးစိတ်နေလေးမှပြန်မှာ ကောင်းတယ်ကွာမင်းဆေးရုံမှာကြာနေလေလေးကသဘောကျလေပဲ ဘာဖြစ်လို့လဲလေးလေးอ่ะ မပြရမလဲကွာမင်းနဲ့ထုံးမင်းနဲ့အိမ်မှာမြောက်တဲ့ထားကြရတာလေးစိတ်ကိုမချဘူးဘယ်ချိန်မင်းဘုံတိုင်းထားကျဲမလဲဆိုပြီးစိတ်တစ်သိနေတယ်ဟဲ့နန္ဒာထုံးမင်းကမင်းထင်တယ်လို့စိတ်ချမ်းလူချမ်းတဲ့လူဆိုးကြီးမဟုတ်ပါဘူးကွာအခုတော့ဆိုမင်းလည်းနည်းနည်းပါးပါးသူ့ကိုကဲခတ်မိရောပေါ့မင်းသူ့ကိုခုထိခွင့်မလွတ်နိုင်နေဘူးလားဟမ်နန္ဒာဘာငေးနေ ဘာမှမဟုတ်ပါလေးလေး ပြင်းနေပြီလားကွာပြင်းရင်လည်းဖုတ်ခက်တူရဘက်ကိုရှောက်လေပါလား တော်ပါလေးလေးอ่ะဟိုတနေ့ကလည်းရောက်ခဲ့ပြီးပါလဲစီရတယ်ဆင်ကြောင်ရိုးတွေအောင်နေတာ ဒါပေါ့ကွာမြို့ပေါ်တောင်းနေဆိုစူပါရုတို့လိုတော့ဘယ်ညိမ့်ပါသူစီကနော်လဲတွေကဆိုဖာမှမပါအမလီနားလိုက်တာဘာပဲဓာကြီးရလာတာလေမတော်တဆတင်းမိတိုင်းမှာပြင်နန္ဒာ နန္ဒာဒါကဘာလို့ကြိုင်တာလဲဘသူဓာတ်လဲတာ ကျွန်တော်ဓာတ်ပေါ့လေးလေးอ่ะကျွန်တော်ကြိုက်လို့ရထားသိကောင်းနေတာဒီဘက်ကြည့်ပါ ဟာဒီကောင်းလေကွာ ဘာဖြစ်ပေါ့လေးလေးอ่ะကြောက်တက်လိုက်တာ မဖြစ်မဖြစ်ဒါဆိုတာအနေဟာသိခန့်လိုက်တာဒါယူ ဟုတ်သွားပဲနန္ဒာရဲ့သိတဲ့တန်ယူဖြစ်တတ်တဲ့ပစ္စည်းမျိုးဘာဖြစ်လို့ကြိုက်နေရတာလဲသွေးကိုသွေးနဲ့ချင်းကိုဒါမှတရားမျှတမှာနန္ဒာအကိုကိုတတ်တဲ့သူကို နန္ဒာနန္ဒာနန္ဒာဘုမေဘုမေဘုမေနန္ဒာနန္ဒာနန္ဒာပြောနေနန္ဒာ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 ဘလို့ပြောလဲပြောလို့မနန္ဒာနန္ဒာ没放到那个，扔到满天手上那个，没有俺们他妈再去叫我们的，他给我干吧，没把那我们标的话，发的。